အလွတ်တရင်တော်ကိုပါကြီးရဲ့ရုပ်အလောင်းကိုမော်မြန်မြို့ကနေရန်ကုန်မြို့ကိုဒီကနေ့တည်ဆောင်ခဲ့တာပါရန်ကုန်မြို့ကိုရောက်ရှိလာတဲ့ကိုပါကြီးရဲ့ရုပ်အလောင်းကိုရေဝဲတုတ်တံမှာဇာပနာအခမ်းအနားကျင်းပခဲ့ပါတယ်ကိုပါကြီးရဲ့ဇာပနာအခမ်းအနားကိုရွှေညောင်ဝါဆရာတော်ဒေါအောင်ဆန်းစုကြည်ရဲ့လုံခြုံရေးကိုတာဝန်ယူခဲ့တဲ့၃ရောင်ချဲအဖွဲ့ဝင်တွေ88မျိုးဆက်ငင်းချမ်းရင်းနဲ့ပွင်လင်းလူအဖွဲ့ကြီးကကျောင်းသားခေါင်းဆောင်ကိုမင်းကုံနိုင်နဲ့88မျိုးဆက်ကျောင်းသားတွေအမျိုးသားဒီမိုကရေစီအဖွဲ့ချုပ်နာယကဦးတင်ဦးနဲ့နိုင်ငံရေးအတိုင်းအဝန်ကလှုပ်ဖော်ကင်ဘက်တွေအရက်ဖက်အဖွဲ့ကြီးကနိုင်ငံရေးနိုးကြားသူတွေတက်ရောက်ခဲ့ပါတယ်။ကိုပါကြီးရဲ့ဇနီးဒေါ်တန်ရာကကိုပါကြီးရဲ့ရုပ်အလောင်းကိုမော်မြိုင်ကနေရန်ကုန်မြို့ကိုတည်ဆောင်စဉ်လန်ခီမှာကြုံတွေ့ရတဲ့အခက်အခဲတွေကိုရွှေညဝါဆရာတော်ကိုရှောက်ထားခဲ့ပါတယ်။ဘုန်းကြီးနှစ်ပါးညာဖြတ်ခွန်ခွန်ကိုမြို့ဝါဖြတ်ခွန်ရုံးမီပြောပါလိမ့်။ပြီးတော့လက်မှတ်ပေးပါလိမ့်။ဒီကနေကိုပါကြီးလောင်းတည်သွားတယ်ဆိုတော့ညာလက်မှတ်ပေးပါလိမ့်။ပြီးတော့မထိုးနိုင်ဘူး။ဒါဒီစိတ်တုံးမှလည်းမပါ။ဆိုင်ရွက်ပေါ်မှာရေးထားတဲ့ပုံပြီးတော့မထိုးနိုင်ဘူး။ပြီးတော့မထိုးနိုင်ဘူးမြည်လိုက်။အဲပြန်သွားပြီးတော့နာကူကကားတွေလာပြီးတော့ရုံးနှစ်ပါးရှင်းပေးတယ်။ရှင်းပြီးတော့နောက်ဆုံးသွား။ရွှေညဝါဆရာတော်ကမြန်မာနိုင်ငံသားဘလို့လူမျိုးဘလို့ဘာသာဝင်ဘလို့အဖွဲ့အစည်းကလူကိုမဆူအခုလိုမျိုးရရဆက်ဆက်မလုပ်သင့်ဘူးလို့မိန့်ကြားခဲ့ပါတယ်။ကိုပါကြီးဒီဘယ်လိုပုံကူမျိုးပဲဖြစ်ဖြစ်ဒေသမြေသာရှိတဲ့တရားစီရင်ရေးအရာဥပဒေတိုင်းသာဆောင်ရွက်တဲ့ဒီလိုမျိုးကြက်ကလေးငက်ကလေးတကောင်လို့ပုတ်ပဲထူထောင်ထွေမွပြီးတော့တတ်တာမျိုးကတော့ဘယ်သူကမှမလုပ်သင့်ဘူး။ဘယ်နိုင်ငံသားကမှမလုပ်သင့်ဘူး။နောက်ဆုံးလက်နဲ့ကင်ပြီးတော်လန်နေပါလေဆိုတော့ဟိုတော်ထွင်းလက်နဲ့ကင်တော်လန်ဟေးသမားကိုဖမ်းမိရင်တော့ဒီလိုမလုပ်သင့်ဘူး။ရဲသမားတွေလွတ်လပ်တဲ့ခက်ပွင့်လင်းတဲ့ခက်ကိုအာသာပြင်းပြင်းနဲ့လိုချင်နေပြီဆိုတာဒီနေ့ကတာဝန်ပြောင်းကျဲလို့ကျွန်တော်ဆိုလိုချင်ပါတယ်ဒီတော့ကျွန်တော်တို့အားလုံးနိုင်ငံသားရဲ့အခွင့်အရေးနိုင်ငံသားပြောင်းရဲ့အခွင့်အရေးအပြင်ကျွန်တော်တို့ဆာလောင်မုတ်သိမ့်နေတဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုတရားမျှတမှုတွေကိုကျွန်တော်တို့ဟာစုစည်းမှုနဲ့အချိန်မီစုပ်ကင်နိုင်မယ်လို့ယုံကြည်ရင်ကျွန်တော်ညှိုးချုပ်ပါတယ်ကျေးဇူးတင်ပါတယ်လူဒရင်တော်ကိုပါကြီးရဲ့ရုပ်အလောင်းကိုရေဝဲတုတ်တံမှာဒီနေ့ညနေပိုင်းကဂူသွင်းတင်းကျူခဲ့ပါတယ်ခင်ဗျာ